ားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့မြန်ဝီကီ YouTube Channel ကကြိုဆိုလိုက်ပါတယ်အခုပြောပြပေးမှာကပန်ထွာမင်းသမီးဆက်တလိုက်တဲ့မျက်နှာတုပ်ပူဝါကိုတုံ့မိပြီးမှဲ့ရှင်ကွယ်ကဖုံးတခိုးနှိမ်ခဲရတဲ့တရေခစ်တရားပြည့်ရှင်ဒုဒ္ဓဘောင်မင်းကြီးအကြောင်းပဲဖြစ်ပါတယ်ကျမကတော့အင်စလီပါဒုဒ္ဓဘောင်မင်းကြီးသည်တရေခစ်တရားပြည်ကိုရှေးဦးစွာတည်ထောင်ခဲ့သောမင်းဖြစ်သည်ရှေးကတရေခစ်တရာမြို့ဟောင်းနေရာမှာယခုခေတ်ပြည်မြို့အနီးတွင်ရှိသောမော်စာမြို့ကလေးဖြစ်သည်ဒုတဘောင်မင်းကြီးသည်ဘေဒာရီဤတားတော်ဖြစ်သည်နောင်တော်မဟာတဘောဝမင်းနဲ့ရွာဆန်၍ညီတော်ဆူလတဘောဝမင်းနန်းတက်သောအခါဘေဒာရီမိဖုရား၌မဟာတဘောဝမင်းနေရသောပရိသင်တေကျင့်ရခဲ့သည်ညီတော်ဆူလတဘောဝမင်းလက်ထက်တွင်ဒုတဘောင်မင်းကိုဖွားမြင်သောကြောင့်အပညီနောင်ဒုတဘောင်ဟုခေါ်ဆိုခဲ့ကြသည်ဒုတဘောင်မင်းကြီးကဖွားမြင်တော်မူကလေးကနဖူးပေါ်တွင်မှဲ့ရှင်ပါလာသဖြင့်အလွန်ဘုန်းတကူကြီးမားလာသည်နန်းတက်စင်ကတီကြားမင်းကိုယ်တိုင်မှချီ၍ရာဇပလင်ပေါ်သို့တင်ပေးခဲ့ရသည်ဟုသိရသည်တရေခိတရာမျိုးကြီးကိုသူမြတ်ခုနှစ်ဦး၏အကူအညီဖြင့်သာသနာတကရစ်တရာတစ်ခုနှင့်တွင်တည်ထောင်တော်မူခဲ့သည်ဒုတဘောင်မင်းနှင့်မန္တလေးတောင်အရှင်ဇောတိကဘီဝန္တ၏မန္တလေးတောင်သမိုင်းတစ်တွင်မူသာသနာတကရတရားတစ်ခုနှင့်တရေခိတရားဒုတဘောင်မင်းကြီးသည်နဖူးမေရှင်ရှိ၍ဖုံးတံကိုကြီးသည်မျက်စိသုံးလုံးဖုံးမိနေလာထွန်းဟုလဲဆိုဆမှတ်ပြု၏ဒုတဘောင်မင်းအားမိုးမိတ်ဘရင်ကသမီးတော်တပါးဆက်သက်၏အလွန်ချော၍စောမြဝတီဟု၏ကျန်မိဖျားများကစောမြဝတီအားမနာလိုဘရင်ကြီးထံကုန်းစကားဆင်သည်ဘရင်ကြီးဒေါသထွက်၍အမိတ်တော်ချမိပြုစဉ်မိုးမိတ်ဘရင်မှာသွားပုံကိုစင်ကျင်စဉ်းစားမိသည်ကျွန်ုပ်ဤတမီးအပေါ်စိတ်ညဉ့်ဉင်မှုဖြစ်လျင်တေရန်မပေးဘဲပြင်းနေတံပေးရန်လျှောက်ထားခဲ့မှုဖြစ်သည်စောမြဝရီကိုတေရန်ပေး၍မဖြစ်တိုင်းပြီမှနှင်စေဟုအမိန့်ထုတ်သည်စောမြဝရီလည်းအေယာဝရီမြစ်အထက်ဆန်တက်ခဲ့စဉ်မန္တလေးတောင်နှင့်အနောက်တောင်ယွန်းတာ2000ခန့်အကွာ၌မင်းကြီးနှင့်ရခဲ့သောကိုဝင်သည်နေ့စေကတားယောက်ကြားမင်းကလေးဖွားမြင်သည်ဖွားမြင်သောနေရာမှာယခုမဟာမုနိဘုရားကြီးအောက်ဖက်သားတော်ရဖျားနေရာတွင်ဖြစ်သည်ရင်းကိုဆွဲ၍ထိုနေရာ၌အာနန္ဒာဘုံဇေဒီတစုတည်ထားရာမန္တလေးမြို့လူလူကသားတော်ရဖျားဟုအသိများသည်ကျွန်းလုံးဦးဆောင်ရက်ကွက်၌တည်ရှိသည့်မဟာမုနိဘုရားအနောက်မုံလမ်းမှတောင်ဘက်သို့အနည်းငယ်သွားလျင်ရောက်သည်မင်းကလေးဖွားမြင်ရာမနီးမဝေးရှိသောမြောက်ယွန်းယွန်းရှိတောင်ကိုလည်းမင်းကလေးတောင်ဟုခေါ်သည်ကာလညောင်း၍မန္တလေးတောင်ဖြစ်လာသည်ဟုဖော်ပြထားသည်ဒုတဘောင်မင်းကြီးသည်နောင်တရ၍စောမြဝရီနောက်လိုက်ရာသားတော်ရဖျားနီးရက်၌တဲထိုးနေတော်မူစဉ်တောင်ငယ်ကိုလုံးပတ်လည်ဝင်းရံနေသောမင်းကလေးတောင်ပေါ်သို့တက်ရောက်ခဲ့သည်တောင်ငယ်ကိုလုံး၌တလုံးပါဖြစ်သောဗရံများတောင်ထိပ်၌ဆူတောင်းပြည့်စေသည်တည်ပြီးဆောင်းလန်းများပါဆောက်လုပ်လူတန်းသည်ဟုအဆိုရှိသည်ဒုတဘောင်မင်းကြီးသည်တိကြားမင်းပေသောလှန်ဆက်ကြနှင့်စီကြီးများကိုရရှိသောဖုံးကံရှင်မင်းတပါးဖြစ်၏။နိုင်ငံတော်အရရဲ၌တစ်နှစ်တစ်ကြိမ်အခွန်တော်ကောက်ခံတော်မူ၏။အခွန်တော်မဆက်တတ်သောလက်အောက်ခံမင်းများအားလှန်ဆက်ကြတွင်စာဆွဲ၍ဆေးလွတ်တောင်းခံ၏။မင်းကြီး၏ဖုံးတခိုးတော်ကြီးမားလာသောကြောင့်ငကားပြည်မှပင်လာရောက်၍အခွန်တော်ဆက်ရ၏။ပန်ထွာဘရင်မအားလက်ဆက်ခြင်းထိုခေတ်ကခေတ်ပြိုင်တိုင်းပြည်တစ်ခုဖြစ်သောဘီတန်နိုးပြည်ကြီးအားအုပ်ချုပ်မင်းလုပ်သူမှာပန်ထွာဘရင်မဖြစ်သည်ထိုဘရင်မသည်အလွန်ချောမွမ်းလှပသည်ဟုသတင်းကြီးပြီးနေယောက်ျားမရှိဘဲတဦးရဲတိုင်းပြည်ကိုအုပ်ချုပ်သည်တရေခေတ်တရာကိုအုပ်ချုပ်သောဒုတဘောင်မင်းကြီးသည်ပန်ထွာဘရင်မကိုလက်ဆက်ရန်ကြိုးစားတော်လဲမအောင်မြင်ပေထိုဘီတန်နိုးမြို့တွင်အလွန်ထူးခြားသောစီတော်ကြီးတစ်လုံးရှိသည်အကယ်၍ဘီတန်နိုးအားရန်သူများလာရောက်တိုက်ခိုက်ပါကပန်ထွာဘရင်မသည်ထိုစီရော်ကြီးကိုတီးခတ်လေးရှိပြီးထိုတို့တီးခတ်သောအခါဘီတနိုးမျိုးကိုဝင်းရံထားသောရံပယ်ချောင်းတွင်ရေကြီးလာလေးရှိပြီးရံသူများဆုတ်ခွာသွားရလေးရှိသည်ဒုတဘောင်မင်းကြီးသည်ဘီတနိုးအားသူ၏တက်ကိုဆေးလွတ်၍တိုက်ခတ်ရန်ကြိုးစားတော်လဲထိုစီရော်ကြီး၏အစွမ်းကြောင့်အောင်မြင်နိုင်ခြင်းမရှိပေဒုတဘောင်မင်းသည်ထိုစီရော်ကိုဖျက်ဆီးရန်အတွက်သူရှိုတယောက်ကိုတန်ခိုးရှင်ရသေးအောင်ဆောင်စီပြီးဘီတနိုးတို့ဆေးလွတ်သည်ထိုသူ၏လှည့်စားမှုများကိုပန်ထွာဘရင်မကယုံကြည်သဖြင့်တန်ကိုးရှင်ဟုထင်မှတ်ပြီးနန်းတော်တွင်ကိုးကွယ်ထားသည်ထိုအခါထိုရသေးကဘရင်မကိုအယုံသွင်း၍သူ၏အစွမ်းဖြင့်ထိုစီတော်ကြီးကိုပို၍အစွမ်းရှိအောင်ပြုပြင်ပေးမည်ဟုလှည့်ဖြားသည်
นอกจากนี้ดูมีหลายตัวเช่นนี้ทศรจีโกที่เข้าป่ากันนั่นเดียวรู้รายละเอียดกุญแจไขไปยังสิ่งเป็นมีหูสุดที่มีพิการยังจีวิเป็นสิ่งอันนั้นรักษาเรื่องทุยาเด็กสิ่งจีโกพิเศษทบีเต็มสองตัวเลยดีสิ่งจีพิเศษตัวจังที่สุดเช่นนี้ตัวเป็นแม่ตัวเด็กก็สิ่งจีโกพิเศษทบีเต็มสองตัวเลยดี ปัญชาเป็นยังไงดีทุกเช้ามาสิโรจีพิเศษตัวจังที่ตัดเพี้ยนนี่ดูมีอะไรไม่ได้ไหนหนอไปน้องสองเรื่องตัวเบาเหมือนดีปีตาโนกูเต็มไปด้วยปัญชาเป็นยังไงเนี่ยลักษณะดีมินจีดีมีอะไรผงตะโกจีมาลาโดเลยปัญชาเหมือนมีสัตว์ลายตัวมีหน้าตัวบัวกูต้องมีกระเดกะไม่เชิงกวยด้วยผงตะโกนิงเกียดีทุกผงตะโกนิงเกียดตัวจังมีปลายนั่งเงาเยี่ยนน่ะห้องนอนสี่ คนนอนเล่เล่ก็เขียนยาปฏิมีว่าลงในกรีงูสงดูยาวเลยพังนอนนิมยุยในยาสันลงนอนมุกเกดีมินจีดีเมื่อสัปดาห์ที่ผ่านมาดูพิจารณาสิริปทุมยามยาสวากูตีเกียตีคิดเตียมยูฮาวนีรุ่นมินจีตีรอมุกเกดอสิริปทุรุกูยันได้แต่งเอาด้วยมีนายบีดีเจสุนัสเป็นเกจาร์เอตัวเจสุเดมาร์เช่